Ladies and gentlemen, guys and girls, my name is Juan Fuguro again from sandigoro.org. ဒီကနေ့ကျွန်တော်မိတ်ဆွေကိုအချမ်းမတ်တက်တချို့တင်ပေးမယ်။အဲ့တော့အခုကျွန်တော်ဘာတုံးတော်ရလဲဆိုတော့ all method ကိုတုံးတော်ရ။ဒါဆိုချမ်းမတ်တက်မရှိဘူးလားရှိရကျွန်တော်ချမ်းမတ်တက်တခုတုံးကြည့်အောင်။အဲ့ဆို rd route ကနေပြီးတော့ gd gap ဆိုပြီးတော့ကျွန်တော် gap ဖဲတုံးတာနော်။နောက်ကျရင် data raw cost လောက်တဲ့ခါကျရင်ကျွန်တော် post ကိုတုံးမှာ။အဲ့တော့ file ဆိုတဲ့ method ကိုကျွန်တော်တုံးကြည့်အောင် function အဲ့တော့ query string မှာကျွန်တော် file ရလိုက်ဒီ load ကိုလုပ်မယ်တစ်ချက်ပြောလိုက်မယ်။ဘာလို့လုပ်မှာလဲ post ဒီ post ရမှာ file ဆိုပြီးကျွန်တော်ရှာမယ်။အရင်တကယ်မှာကျွန်တော်က all ဆိုတော့အားလုံးကိုရှာရတယ်နော်။အခုကျတော့ကျွန်တော်က file ဆိုပြီးတော့ဘာကိုပဲရှာမယ်ဆိုတော့ one id 1ကိုပဲကျွန်တော်ရှာလိုက်မယ်နော်။တခုအဲ့တော့အဖြေပါရလာမယ်ကျွန်တော်တစ်ချက်ကြည့်လိုက် return profile post ဆိုပြီးတော့နော်အဲ့တော့ file ဆိုပြီးကျွန်တော်တစ်ချက်ရှာကြည့်လိုက်မယ်လာပြီးတော့ find file ပေါ့ find file အဲ့ဒါခေါ်လိုက်ရင်တော့ id 1ဖြစ်တဲ့ကောင်ကိုရှာပြီးရတော့မလား okay ကျွန်တော်က file မှာကျွန်တော် 2 လို့ထားခဲ့မယ်ဆိုရင်ဒါဆိုရင် id 2ဖြစ်တဲ့ကောင်ရှာပြီးလိမ့်မယ်တော့ save ပြီးတော့ PM လို့လိုက် id 2ဖြစ်တဲ့ကောင် 2 လို့ရှာပြီးလိမ့်မယ် file အလိုလျောက်သူ parameter တစ်ခုလက်ခံတယ်အဲ့ parameter က id parameter တွေနော် 3 ဆိုရင်တော့တော့နေပြီ3ဆိုရင်ကျွန်တော်က file မှာ id 3ဖြစ်တဲ့ကောင်ရှာပြီးလိမ့်မယ်နော်Okay, good. အဲ့တော့တခုတည်းကိုတန်ဖိုးထုတ်ချင်ရောလော်ရီပဲကျွန်တော်တန်ဖိုးတစ်ခုလည်းရှာရတော့ title ဆိုပြီးကျွန်တော်အဖြေတန်ဖိုးထုတ်လိုက်မယ်။မှာ enter ခေါ်လိုက်။ Okay, title ဖြစ်တဲ့ PHP ဝင်လာတော့ပြရလိမ့်မယ်။ဘယ်ရဲ့ title လဲ Column ID မှာ number 3ဖြစ်တဲ့ကောင်နော်။ Column ID မှာ number 3ဆိုတော့တစ်ချက်ကြည့်လိုက်။ Column ID 3က model testing 3ပေါ့။အဲ့ဒါ model testing oop model testing 3 model PHP ဝင်လာတော့မအောင်ရအောင်ကျွန်တော်title oh sorry ကျွန်တော်ဒီမှာဘာ hack you လာကြည့်တယ်ဘယ်လိုကြည့်ရမှာလဲ post ကိုကြည့်ရမှာအဲ့တော့ page view word လာတာပဲဆိုပြီးတော့ title ကိုရတယ်နော် okay ကြည့်အဲ့တော့ဒါ file method နဲ့သုံးတယ်ဒီခါလေးကျွန်တော် where method တွေပါလဲသုံးလို့ရဥပမာဆိုကြပါဦးကျွန်တော်post post တွေရမှာ where ကျွန်တော်ဒီက id id မှာဘာဖြစ်တဲ့ကောင်လဲ1ဖြစ်တဲ့ကောင်မအောင်ကိုရှာခဲ့လို့ကျွန်တော်ပြောလိုက်မယ်အဲ့တိုင်းပြောရင်ကျွန်တော်အဖြေကိုထုတ်ကြည့်မယ်နော်ဒီမှာ live အဖြေလာထုတ်ကြည့်မယ်နော်file ပါပဲကြောင့် enter ခေါ်လိုက်ဘာမှမထွက်လာတော့မလားတကယ်ဆို where id 1ရှိလားမရှိလားရှိတယ်ရောကျွန်တော်ကဘာလုပ်ပြရမလဲ where id 1ကိုမှကျွန်တော် gd gap ဆိုပြီးကျွန်တော်ယူကြည့်မယ်ယူပြီးတော့ enter တော့ခေါ်ကြည့်လိုက်အဖြေထုတ်ကြည့်မရသေးဘူးဘာဖြစ်လို့လဲကျွန်တော် text method တုံးအောင်မှာ where id 1မှာ tk take 1 id 1ဖြစ်တဲ့ကောင်တစ်ခုကိုယူမယ်ပြီးရင်ကျွန်တော်စီကို gap gap နဲ့ထပ်ယူမှာပေါ့ဗျာနော် enter ခေါ်လိုက်ရင်အဖြေမထွက်လာဘူးဘာကြောင့်လဲ return မပေးထားလို့ I'm not one okay တော့ပြန်စမယ်ဆိုကျွန်တော် PUSD pool x PUSD pool x equal to pool ဆာမှာကျွန်တော်ဘာတုံးတော့ဒီကောင် where နဲ့ where နဲ့ကျွန်တော်စစ်ထုတ်လိုက်မှာဘာပဲလာခဲ့လဲဆိုတော့ id မှာ1ဖြစ်တဲ့ကောင်ပဲလာခဲ့ပြီးရင်ကျွန်တော် add ကောင်မှာ gd gap ဆိုယူလိုက်မယ်ပြီးရင် id ကို return ဆိုပြီးတော့ pool ကို return ပေးလိုက်မယ်ဒါဆိုရင်ကျွန်တော် enter ချက်ခေါ်လိုက်ရင် id 1ဖြစ်တဲ့ကောင်တို့အဖြေပေးလိုက်မယ်နော်အမှကျွန်တော် filter ရဲ့ out လို့ where id 1ပေါ့တကယ်လို့ကျွန်တော်မှာ database မှာကျွန်တော်add လုပ်လို့ရပါတယ်ဒီကောင်ကကျွန်တော် 1 လုပ်လိုက်မယ် admin 1လုပ်လိုက်မယ်ဒီမှာကျတော့လည်းအောက်ဆုံးကောင်ကလည်း1လုပ်လိုက်ဟုတ်ပြီလားအဲ့ဆိုကျွန်တော်က id မှာ sorry cancel ကျွန်တော်က id မှာ1ဖြစ်ရမယ် admin မှာလည်း admin မှာ0ဖြစ်ရမယ်လို့စစ်ချင်ရောအဲ့ဆိုရင်ကျွန်တော်ကလာပြီးတော့ post post where id မှာဘာဖြစ်ရမှာလဲကျွန်တော် id မှာ1ဖြစ်ရမယ်ပြီးရင် where x admin က0ဖြစ်ရမယ် x admin က admin ကဘာဖြစ်ရမလဲ0ဖြစ်ရမယ်လို့ကျွန်တော်ရှာပြရ is admin က sorry 0ဖြစ်တဲ့ကောင်ပေါ့နော်အဲ့ကောင်ကမှကျွန်တော်က gd gap ဆိုပြီးရလို့ပဲဆိုပြီးဖြည့်ထုတ်လိုက်ပြီအဲ့ဆိုရင် idea 1ဖြစ်ရမယ် is admin က0ဖြစ်ရမယ်အဲ့ဆို enter copy ရှာကြည့်လိုက်အဲ့ဆိုရင်ဖြစ်မထွက်လာဘူးဘာကြောင့်လဲ idea 1တော့ဖြစ်တယ် is admin က0ဖြစ်1ပြည့်တော့မလားအဲ့တော့ကျွန်တော်ဒီမှာလာပြီးတော့ is admin ကလည်း1ဖြစ်ရမယ်လို့ကျွန်တော်ကြည့်ရကြည့်လိုက်ပြီးတော့ save ကြည့်လိုက် save ပြီးတော့ refresh ဟာ reset ချလိုက်တာဆို id 1ပြီးတော့ဘာလဲ x admin မှာလဲ1ရှိရအောင်ဖြည့်ထုတ်ပေးလိမ့်မယ်ဒါကြောင့်ဘာနဲ့ရှာလဲဆိုတော့ when နဲ့ filtering all လောက်တာရယ်နော်အမှမတော့ထပ်ပြီးတော့ကျွန်တော်ဒီမှာ tk take 1တစ်ခုယူမယ်ဆိုပြီးတော့ပြီးပါဒီတိုင်းလာလောက်လို့ရအဲ့ take 1ကဘယ်အချိန်မှာသုံးပါလဲကျွန်တော်တစ်ချက်ပြရမယ်ဆိုတော့ဒီမှာ save ပြီးကျွန်တော် refresh လုပ်လိုက်အားလုံး okay တယ်ဟုတ်မလားအဲ့တော့ကျွန်တော်ဒီလိုလုပ်လိုက်ပဲ x admin မှာ1ဖြစ်တဲ့ကောင်တွေပဲခေါ်လာခဲ့မယ်လို့စစ်လိုက်ပဲဒီမှာ x admin မှာ1ဖြစ်တဲ့ကောင်တွေပဲ post ထဲကမှာ where x admin 1အဲ့မင်းဒီက1ဖြစ်တဲ့ကောင်တွေကိုပဲရရမလို့ပြောမယ်အဲ့ဒါဘယ်နှစ်ခုလာလဲမေးစုသေးတယ်နှစ်ခုလာပါလိမ့်ကျွန်တော်နော်မလို့တော့ဖြေရတစ်ခုပဲနှစ်ခုထုတ်ပြီးရယ် sorry array object ဆိုတော့လေနော်နှစ်ခုလုံးထုတ်ပြီးရယ် id 1ရှိတဲ့ကောင်ရယ် id 3ဖြစ်ခဲ့ကောင်ဘာကြောင့်လဲသူတို့နှစ်ခုက is admin မှာ1ဖြစ်နေကြလို့လေနော်ကျွန်တော်ကဘာလို့စစ်တာ is admin မှာ1ဖြစ်တဲ့ကောင်တွေထုတ်ခဲ့လို့ပြောရအဲ့ဒါဆိုအခုပဲထုတ်ခဲ့ဆိုဘယ်လိုပြောမလဲဆို take 1ဆိုပြီးတော့ is admin မှာ
one ဖြစ်တဲ့ကောင်တွေကတစ်ခုပဲယူမယ်လို့ကျွန်တော်ပြောလိုက်တယ်။ဒါမှလာပြီးတော့ head reset ချလိုက်မယ်။ဒါဆိုရင်တစ်ခုပဲကျွန်တော်ဖြည့်ထွက်လာတော့တယ်။နော်။အဲ့တော့ကျွန်တော်ပြောချင်တာကတော့အဓိကကတော့ where ကိုဘယ်လိုသုံးမလဲ၊ file ကိုဘယ်လိုသုံးမလဲ။အဲ့အကြိုင်တည်းမှာပဲ at the same time I want to let you guys know x how to use that many parameter like take you know metadata ပို့ပြီးအများကြီးဘယ်လိုသုံးမလဲပေါ့ဗျာနော်။အာဒီမှာဒီက parameter ဖြစ်တဲ့ဒီမှာ1ထည့်တယ် take matter ထဲမှာပြီးတော့ get ကိုထည့်တယ်ပြီး x အဲ့ဒီမှာ parameter ရဲ့ဘယ်လိုတုံးလဲအဲ့ဒါကိုကျွန်တော်နည်းနည်းသိနေချင်တယ်နော် post where x arming က1ဖြစ်တဲ့ကောင်ပြီးတော့ take 1ပြီး get ဆိုပြီးယူလိုက်အဖြေထုတ်လိုက်တာလွယ်လေးပဲနော်အဲ့တော့နောက်တစ်ခါမှာ set တွေ့မယ်ကျေးဇူးတင်ပါတယ် one for color set ကို